အားလုံးပဲမင်္ဂလာပါဒီနေ့တော့ YouTube channel ကိုခိုင်း master မှာလုပ်နေလေမျှဝေမယ်နော်ခိုင်း master မှာလုပ်နေလေပါဆိုတော့YouTube channel ကိုခိုင်း master မှာလုပ်နေလေပြောပြချင်တယ်ဆိုတော့သူများကတော့ဒီမှာ Canva လား Canva နော် Canva ဒီမှာလုပ်ကြပါတယ် Canva မှာလုပ်ကြကျွန်တော်က Canva မှာလုပ်တာ Canva မှာလုပ်တတ်တယ်ဒါပေမဲ့ကျွန်တော် Canva မှာသိမလုပ်ဘူး Canva ဆိုတော့ဒီ Canva က free 30ရက်ပဲရတယ်နော်မလုပ်မစွမ်းဒီမှာအပေါ်ကဒီ for you ရဲ့ social media ရဲ့ဒီမှာနော်အဲ့မှာနော် YouTube channel ဒီမှာနေလုပ်ချင်တော့အဲ့ဒါကိုနေပြမလုပ်ရတယ်နော်ဆိုတော့အဲ့ Canva ကရက်ပေါင်း30ပဲကျွန်တော်ကတော့ free ရတယ်ဆိုတော့လုပ်လဲဒီမှာသိမလုပ်နည်းနည်းအဆင်မပြေတယ်လို့ခံစားရဆိုတော့ကျွန်တော်ကထုံးစံအတိုင်းခိုင်း master လေးမှာပဲအမြဲတမ်းလုပ်တယ်ဆိုတော့ဒါဆိုရင်လိုအပ်တဲ့ပုံလေးလိုက်ဖြည့်ကြည့်အောင်ဆိုတော့ background eraser မှာအဲ့ဒါသုံးမယ်ဆိုတော့ကတန်ဆိုတော့ဒီ auto နဲ့ဖြည့်ကြည့်အောင်နော်ဆိုတော့အဲ့ဒါကိုဖြည့်လိုက်မယ်အဲ့ပုံလေးသုံးချင်လို့နော်ဆိုတော့လောက်ဆန်ရပြီ save finish ဆိုတော့ဒါဆိုခိုင်း master မှာခိုင်း master လေးမှာလုပ်ကြည့်အောင်နော်ဆိုတော့အဲ့ background တုံးနေဥမာတပ်ပုံထည့်ချင်တော့ခိုင်း master ကတော့အကုန်လုပ်တတ်မယ်ထင်နော်ကျွန်တော်ကအဲ့ဒါရိုးအယောင်ပဲသုံးလိုက်မယ်ဆိုတော့တပ်ပုံထည့်ကြည့်အောင်ခဏလေးနော်ဥမာတပ်ပုံထည့်မယ်ဆိုဒီမှာlayerကိုတော့ပေါ်ဆုံးမှာတပ်ပုံလေးဒီမှာနော်အဲ့ media ကိုနှိပ်လိုက်ပြီးရင်တော့ zona ဖြတ်တဲ့ပုံလေးဒီမှာအဲ့ဒါကိုသုံးမယ်ဆိုတော့ဒီနာထားချင်တဲ့နေရာထားပါတော့ဆိုတော့ကျွန်တော်ကဒီနေရာထားမယ်ဆိုတော့နောက်တစ်ပုံလောက်ဟိုကြိုက်တဲ့လောက်ထည့်ပါနော်ထည့်ချင်တဲ့ပုံလေးနော်ဆိုတော့ screenshot မှာ screenshot နဲ့ဖမ်းတဲ့ဟာအဲ့ဒါလေးသုံးရင်ပြန်တေးခိုင်းမယ်ဆိုတော့အောက်ကများအဖက်ချွန်များအဖြောက်ကိုနဲ့တေးခိုင်းကြီးခိုင်းလို့ရနော်ဒီမှာပေါ်ကများအကွေးကတော့အဲ့လိုပုံလျှက်ချင်းတဲ့နေရာလျှက်ပါနော်ကျွန်တော်ကတော့ဖြောက်ဝတ်ထားလိုက်မယ်ဆိုတော့ဒီမှာ thumbnail လုပ်ကြည့်အောင်နော်ဆိုတော့စာရေးကြည့်အောင်စာရေးမယ်ဆိုရင်အဲ့လေယာပဲပြန်နှိပ်ရတယ်ဒီမှာ text ဆိုတော့
going to use background eraser နော်အဲ့ဒါလုပ်ချင်တယ်ဆိုတော့အဲ့ဒါလေးလုပ်ချင်တယ်ဆိုတော့စာလုံးပြောင်းမယ်ဆိုရင် AA နော် AA ကိုနှိပ်လိုက်ပါပြီးမှကိုကြိုက်တဲ့စလုံးကိုသုံးချင်တဲ့စလုံးစာကြည့်လိုက်ပါနော်အဲ့ဒါအကြီးကြီးသုံးကြည့်မယ်ဆိုတော့အဲ့ဒါကြီးရဆိုဒီမှာများဖြောက်လေးမှာဒီခိုင်ပါနော်ကိုစီတိုင်းကြတယ်ပါနော်ကိုကြိုက်တဲ့ site ထဲလို့ရတယ်နော်ဆိုတော့စာထပ်ရေးမယ်ဆိုရင် text ကိုပြန်သွားမယ်ဆိုတော့ background eraser ဆိုတော့တစ်ချက်ခောက်လိုက်မယ်ဒီမှာ AA မှာပဲပြန်သွားမယ်ကြိုက်တဲ့စလုံးအကြီးကြီးကိုကြိုက်တဲ့စလုံးယူရပါနော်အဲ့လိုထည့်လိုက်မယ်ဆိုတော့ text တစ်ခုလုံးစာတစ်ခုလုံးပြန်ရေးမယ်ဆိုတော့ layer ကိုနှိပ်ပြီးမှ text ကိုပြန်နှိပ်ပါဆိုတော့မြန်မာလိုရေးမယ်ဆိုတော့တပ်ပုံနောက်ခံဖြစ်နေအဲ့လိုနော်ဆိုတော့ထားချင်တဲ့နေရာထားပါဆိုတော့ AA မှာပြန်သွားမယ် AA မှာပြန်သွားပြီးမှကိုကြိုက်တဲ့စလုံးယူပါနော်အဲ့လောက်ဆိုရတယ်နော်အဲ့လောက်ဆိုရတယ်ဆိုတော့ဒီကောင်အယောင်ပြောင်းလို့ဆိုဒီမှာနော်စက်ကတ်ကြီးရဲ့ဘေးကစက်ဝိုင်းလေးမှာအယောင်ပြောင်းလို့ရတယ်အော်အယောင်ပြောင်းကြည့်ရအောင်ဆိုတော့အဲ့ background eraser ကိုအယောင်ပြောင်းမယ်ဒီအဖြူလေးအဝိုင်းကိုပဲထားနိုင်ပါကြိုက်တဲ့အယောင်ပြောင်းပါနော်ကြိုက်တဲ့အယောင်ပြောင်းပါလောက်ဆိုရမယ်ထင်နော်ဆိုတော့ဒီတပ်ပုံနောက်ခံဖြစ်နေအဲ့ဒါကတော့ဒီတိုင်းပဲထားမယ်ပြီးမှအလှတစ်ခုခုထည့်ချင်တော့ဒီမှာ layer ကိုနှိပ်ပြီးမှ media ကိုပြန်နှိပ်ကိုရဲ့ eraser မှာကိုရှိတဲ့နေရာမှာနော်ရှိတဲ့နေရာမှာအဲ့ညာကိုပြောင်းပြန်ဆိုတော့ဒီမှာကကြေးရဲ့လေးတောက်ရဲ့ပြီးရင်ဒီမှာဖုန်းပုံစံလေးကိုတစ်ချက်နှိပ်လိုက်ပါပြီးအဲ့လိုနော်ပြောင်းတယ်ဆိုတော့အဲ့ဒါကိုတေးခိုင်းမယ်ဆိုရင်လုတ်တတ်ကြမယ်တင်တယ်ဆိုတော့အဲ့လိုပုံမှာနော်အဲ့ညာကွေးလေးနဲ့ညာကိုကြိုက်တယ်လို့ဆွေးပါနော်လိုအလှထည့်ခြင်းနော်ဆိုတော့အဲ့လောက်ဆိုဒီလောက်ဆိုတော့မကြိုက်တော့ပြန်ပြောင်းပါနော်အဲ့လိုနည်းနည်းမြင့်မယ်အဲ့လိုဆိုတော့အဲ့လောက်ဆိုရတယ်နော်ဆိုရင်ဒီဘယ်ဘက်မှာရှိတဲ့လေးတော့အကွက်လေးနဲ့တပ်ပုံ capture ဖမ်းလို့ရနော်အခုကျွန်တော်ဟာကဒီမှာပေါ်ပြီးသားဆိုတော့
Uma mapolo si ti posunga background ko ta chan ni lai ti pe pe da mai pung na ma le to pola ta cho Kinemaster ko no chuno ka ro ti ma po pi ta so ro era ne pan me ti ma capture and save ko chuno ni lai me capture and save chuno ni lai pi so ro era ko pian thot lai me phung man phung ne the chin ne so no eri che awan pian pi ya ma chuno ro ka kenwa ma maluk de to cho tat pong chi te ko pian hi ya ma no so yin ti kong li shi po lo me ti kong a cha lai ta ti kong a cho nya ma pian tho chi ya era photo picture recite ko no recite era ko dong lu ya le free dong lu ya le pya pi me ti ma play store ma play store ma play store ma photo picture no ti ma photo picture po song ma era ko ta chat khau lai pa ti ma sau ko ya ko dong lai pa no chuno ka dong lai pi sro chuno ka dong lai pi sro install maluk to ba ma shi te no install lu po no chuno pian to lai me sro photo resize ma ti po song ka select photo ko nei lai pa slide photo ma pi ma khu na luk te tat pung ko lai sa ti ma number 3 ma tu ide era ko ta chen nei lai pa pi no ti ma oksung ma crop ya na ma ti resize so ra shi recycle ta chen nei pi lai pa so recycle ta chen nei lai yin ti YouTube video ye che awan ga ti ma ta thong ne a si se ne kunya ne se no era ma tu bu san ti ma custom ma ko nik pe ma ye lu le ya so ta thong ne a si se ne kunya ne se ko nik pe nai me cho nya ko phyo lai me pi yin a po sung ma ti ma sip le ko nik pe lai pa ti ma po sung ma no era ko ta chen nei lai yin ilo po la bi san ya ba bi so era ya me ya to chi so ti ma shi no patama pung ga chuno ro sai a che awan pin pi ta phi te ti patama pung no so chuno ka ro ti ma YouTube YouTube account ko ta khu ve tung ve so no YouTube studio ma tin lo ya na chuno ka account tung le ta cho YouTube studio ma tin na YouTube studio ne thumbnail lo ta ti sim pi so ta me ta cha ni la ne lo ya le ko ye Facebook ko phon lai pa transfer ma luk tan ba no transfer luk ta ta kha de li pin ne so na ko ye Facebook ma tat pong ko patama tat pong ko tin me tu mya ko ma mien si chin na ti ma only me ne ti mo no only me ne tin pi ma tan ko ni ma post sro elo so yin
ကိုယ့်ရဲ့ Facebook မှာဒီမှာရှိပြီဆိုတော့အဲ့ဒါကိုကွန်ပျူတာမှာပြန်တောင်းပါနော်ပြန်တောင်းဖို့ဒါဆိုကျွန်တော်ခဏထွက်လိုက်မယ်ခဏထွက်လိုက်မယ်ဆိုတော့ကဒီမှာ Facebook မှာသွားကြည့်အောင်ကိုတော့ကွန်ပျူတာထဲရောက်လာပြီဒီပုံနော်ဆိုတော့အဲ့ဒါကိုယူလိုက်မယ်နံပါတ် A လို့နာမည်ပေးလိုက်မယ်ဘယ်မှာတင်မလဲ desktop မှာတင်မယ် save ဆိုတော့အဲ့ဒါကိုဖြုတ်လိုက်မယ်အဲ့ဒါမှန်မမှန်ကြည့်ရအောင်ကြည့်အဝင်ကမှန်သလားမှန်တယ်အော်ဒီမှာ sorry ဆိုတော့ဒါဆိုရင် YouTube ကိုသွားလိုက်မယ် YouTube ကိုသွားလိုက်မယ်ပြီးရင် YouTube Studio ကိုသွားမယ်ဒီမှာ YouTube Studio သွားပြီးမှ Content ကိုနှိပ်မယ်ပြီးမှဒီမှာထည့်ပေးမယ် Thumbnail အဲ့ဒါကိုခဲတန်လေးကိုတစ်ချက်နှိပ်လိုက်ပါပြီးတော့ဒီမှာအောက်ဆုံးမှာ Upload Thumbnail ရှိတယ်အဲ့ဒါကိုနှိပ်ပေးရမယ်ပြီးဒီကောင်တစ်ချက်နှိပ်ပါ Open နှိပ်ပေးလိုက်ပါဒီမှာရမယ်နော်ရပြီဆိုတော့ကဒီမှာ Save ပြီးရင်ကျွန်တော်ဗီဒီယိုကဒီမှာ Unlit Test ထားတဲ့အတွက်ကြောင့်အဲ့ဒါကို Public ပြောင်းပေးမယ် Public Done Save အခုဆံငါတို့ Thumbnail ပြောင်းလို့ရတယ်အဲ့လိုCanva ကိုမသုံးဘဲနဲ့Kinemaster လေးမှာကိုစိတ်ကြိုက်လို့ရတယ်နော်ကြိုက်တယ်လို့လုပ်ရတယ်Canva ကရက်ပေါင်း30ပဲပေးတယ်ဆိုတော့ငါတို့အကြာကြီးသုံးမှာမဟုတ်ဘူးဆိုတော့ဒီမှာခုနတင်တဲ့ဗီဒီယိုလေးဒီမှာရောက်လာပြီနော်အဲ့လောက်ဆိုရင်တကယ်ချင်းတော့ Kinemaster နဲ့YouTube thumbnail ကိုလုပ်တတ်မယ်ထင်တယ်နော်ဒါဆိုတော့Canva က free 30ကုန်သွားတဲ့နောက်မှာတော့အဲ့လို Kinemaster လေးနဲ့လုပ်လိုက်ပါနော်ကျွန်တော်ရဲ့ဒီဗီဒီယိုလေးတွေအားလုံးကဒီမှာ Canva နဲ့လုပ်တာမရှိဘူးKinemaster နဲ့လုပ်တာပဲ Kinemaster လူတိုင်း Kinemaster သုံးလို့ဆိုတော့အဲ့ဒါပေါ်လွယ်တာပါနော် Canva နည်းနည်းအခုလုံးမဲ့လူတွေတော့ဆိုပိုပြီးမှခက်ခဲတယ် Kinemaster မှာဆိုပိုလွယ်တယ်အဲ့လိုကိုကြိုက်တယ်လို့လုပ်လို့ရတယ်နော်ဆိုတော့တကယ်ချင်းတွေလည်းလုပ်တတ်မလို့ယုံကြည်ပါတယ်အဲ့လို Kinemaster လေးနဲ့ YouTube thumbnail လေးလုပ်တတ်ကြပါစေလို့ဆုတောင်းပေးပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျေးဇူးအထူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကျေးဇူးတင်ပါတယ်